ရွှေဖန်ရဲ့တရားချစ်ခင်ဒူတော်စင်ပေါင်းတို့ခင်ဗျာခုချင်းအားစပြီးဓမ္မဒုဒဒေါက်တာအရှင်စီကိနဟောကြားတော်မူတော့ဘဝဖြောင့်ချောင်းတစီတစောင်းတရားတော်အပိုင်း84တရားတော်ကိုနာကြားတော်မှာဖြစ်ပါတယ်ခင်ဗျာဘဝဖြောင့်ချောင်းဆိုတာကိုဘဝအတွေ့အကြုံတွေနဲ့ပတ်သက်ပြီးတော့ကိုဘလို့နှလုံးသွင်းခဲ့မိတယ်လေဖြောင့်အောင်နှလုံးသွင်းခဲ့တာလည်းရှိတယ်လို့ကောက်အောင်နှလုံးသွင်းခဲ့တာလည်းရှိတာကိုနဲ့ကိုအကြောင်းကိုဖြောင့်တာမဖြောင့်တာပြောတယ်လို့ဘေးပတ်ဝန်းကျင်တွေကိုတွေ့ကြုံတာတွေကိုကြည့်ပြီးတော့လေဘေးပတ်ဝန်းကျင်တွေကသူတို့ဘဝကိုသူတို့ဖြောင့်အောင်နေသလားမနေဘူးလားဆိုတာကိုလေမြင်မိတာပေါ့လေဒါငယ်ကအကြောင်းလေးတွေပြောပြောပြနေတာပါခုထိကို16နှစ်ကိုမပြည့်နိုင်ဘူးဆယ်တန်းဖြေကနေအချိန်လောက်ပဲဆယ်တန်းစာမွေးဖြေတဲ့အကြောင်းတော့တိတ်မပြောဘူးဆယ်တန်းအောင်ပြီးမှဟိုအသိဉာဏ်လေးတွေနည်းနည်းလေးတိုးကျွယ်ဝလာတဲ့အချိန်မှာမြင်ရတဲ့ဘဝဖြောင်းချောင်းတွေကိုမပါသေးဘူးခုကလေးသူငယ်တုန်းကအသိဉာဏ်လို့တော့မပြောချင်ပါဘူးကိုခံစားချက်ပြောရမလားမသိဒီအတွေ့အကြုံပေါ်မှာဒီလိုခံစားရတာလေးကိုပြန်ပြောတာအဲ့ဒါထက်လေးပဲဒီအတွေ့အကြုံကြုံနေတွေ့တယ်ကြုံနေအဲ့ဒါကိုခံစားချက်ကြတော့အလိုလိုဖြစ်တယ်ဒါတွေ့ရင်ဒီလိုခံစားရတာပဲဒါကြုံရင်ဒီလိုခံစားရတာအဲ့ဒီခံစားတဲ့အပေါ်မှာကိုယ်ကဒီကိုယ်ခံစားနေရတာကိုအဲအသိဉာဏ်နဲ့ခံစားတယ်ပဲပြောလိုက်ချင်တာပေါ့လေခုခုလို့အရွယ်မှာသုံးတဲ့စကားလုံးနဲ့အသိဉာဏ်နဲ့ခံအိုခံစားတဲ့နောက်မှာခံစားတာကိုအသိဉာဏ်ကတည်းကမပါဘူးအသိဉာဏ်နဲ့တည်းကမခံစားဘူးဆိုရင်လေ तू ကဒေါသဖြစ်เสียဆိုဒေါသဖြစ်သွားမှာမကြည်နဲ့เสียဆိုမကြည်နဲ့เสียဖြစ်သွားမှာလောဘဖြစ်เสียဆိုရင်လောဘဖြစ်သွားမှာမဲ့เสียဆိုရင်လည်းမဲ့သွားမှာမဲ့အသိဉာဏ်လေးရှိလေအဲ့လိုပဲပြောရမှာပေါ့လေကိုယ့်ကိုကြွားတယ်လို့ပဲထင်ရင်ထင်ပေါ့အဲ့လိုအသိဉာဏ်လေးနည်းနည်းရှိတော့ဒေါသဖြစ်เสียလည်းပဲဩဒေါသဖြစ်เสียဆိုတာကတစ်ဖက်လူကမကျေနပ်เสียကြီးတွေလှုပ်နေတာမလှုပ်တင်တာကြီးတွေလှုပ်နေတာနှစ်ပိုင်းတော့နှစ်ပိုင်းတော့ဒေါသဖြစ်เสียဆိုတာတစ်ဖက်လူကတစ်ဖက်လူကိုဒေါသဖြစ်အမှာဟုတ်သူကမကျေနပ်เสียကြီးတွေလှုပ်နေတာမလှုပ်တင်တာကြီးကိုလှုပ်နေတာအဒီမာတင်ကြည့်ဘုံဘုံကမကျေနပ်เสียကြီးလှုပ်နေတာဟုတ်ကွာ तू လှုပ်တာမှန်အောင်တော့ကိုမကျေနပ်ချင်မကျေနပ်လို့ရတယ်မလှုပ်တင်တာကြီးလှုပ်နေတာကြတော့ကိုယ်အတွက်ကောင်းအောင်လုပ်ပေးအောင်တော့မလုပ်တင်တာဟာမလုပ်တင်တာပဲကိုကြည်နေတာမကြည်နေတာနဲ့ဘာမှမဆိုင်အဲ့လိုလေငယ်ကတွေးခဲ့ကြုံခဲ့တဲ့အပေါ်မှာခံစားချက်ခံစားချက်ပေါ်မှာအဲ့လိုအသိအမြင်လေးဝင်လာအဲ့တခါတလေကျတော့ကိုကြည်နေဆရာကြီးလှုပ်နေတယ်မလေးသဘောကိုကြားလို့ဒါမှမဟုတ်မလုပ်တင်တာကြီးလှုပ်နေတာကိုယ်တို့ဂျင်းနဲ့ဆရာလှုပ်ပြီးမလှုပ်တင်တာကြီးလှုပ်နေတာကိုမမြင်တော့ဘူးအမလီကောင်းလိုက်တာတော်လိုက်တာဆိုဖြစ်သွားတာဒါလေးတွေအေးအေးဆေးဆေးပြန်ပြီးတော့နားထောင်ကြည့်စဉ်းစားကြည့်ပါချက်ချင်းပြက်ကနေသဘောပေါက်ရင်တော့တအားတန်ဖိုးရှိတာပဲဒီလိုပါဖုံဖုံကြုံရတာပြောမယ်စကိုင်းတောင်ယိုမြစ်ကမ်းဘေးသောတာပန်ရဆိုတာရှိတယ်စကိုင်းအခုဖုံဖုံတို့ခမဲတော်ကြီးမေတော်ကြီးတို့နေတဲ့အိမ်အဲ့ဒီအိမ်ကကမဲတော်ကြီးမေတော်ကြီးတို့ဒီနောက်ပိုင်းမှာဆောက်လို့ဒီတိုက်ဖြစ်လာတာအရင်တော့အသားအိမ်ဝါဒင်ရအိမ်ဒီမြောက်ဖက်ပြေးအတိုက်ကလေးရှိတယ်လေအဲ့ဒီတိုက်ကလေးကအခုဒါပြင်လာတာအရင်တော့ကနန်ကတ်တိုက်အပြင်မှာဝရန်တာတွေပါလေးရှိတယ်အဲ့ဒါရဟိုဘက်မှာဟိုမီးလောင်သွားတယ်လွန်ခဲ့တဲ့3-4နှစ်ကမီးလောင်သွားတယ်အဲ့ဒီကွင်းကြီးတည့်ပင်ကြီးပါမီးလောင်အဲဘောဟာလေးကိုပို့ကြော်တို့အဲဂျီရောမြခင်လို့ခေါ်တာပေါ့လေဘူဘူးလို့ခေါ်တာပေါ့အဲသူတို့တွေနေကြအဲ့ဒီမှာတရက်ပင်ကြီးရှိတယ်ခုခုတော့ရှိတော့ရှိတယ်သေသွားရှာပါပြီအခက်ကလေးတွေတော့ပဲရှိတယ်အဲ့ဒီတရက်ပင်ကြီးကတရက်သေးချင်းခုခုတော့မမဲလောက်သေးခုတော့တရက်ကင်းတာတာပဲရှိအောင်တည့်ရသေးချင်ဆိုရင်တအားသေးတာတအားသေးတာ။ဟို
ye bi nyala ji le pemun ra di ba da ain jo ma yin a do ho ba ka yet ni da bo le da ain jo ma le ni le di ti ye bi ni o mat mi ti de khu byo ye mat mi ti de he ne ne ho a twi chung wa shi la do le tai do me ma tai do u so da kaung kin chi lai da na ti de le tai do me he so ba lou dong so yin ai ti ye bi pye twa do la ti ye di ri ya chu yi da le o bu bu ru wa la kaung ja da ku ku tu ri ta ri be la kaung ja da bo le tu ri ta ri ma ka ba tami ri yo ba ri ya la he ma kaung au ba nya le pyo lu ma ya ba rung so ro ku ta myu re ta win ne ta lu dilu ni ja da ku ku ya ku ya kaung e di ta ya pin ni ne di mi ne ya sa win pyo yin a yin nong ga do a ba bu nya taung ga a ni u nya maung lo man le ma ni da o lan kho tha lai da အရင်တော့ဒီနေရာမှာတစ်ဆိုင်ကြီးထားတာတစ်ဆိုင်ကြီးအာ6ဘက်လေတိုင်းကြီးတွေဟုတ်တယ်တိုင်းကြီးတွေအကြီးကြီးတွေအဲ့ဒီမှာအိမ်ဆောက်ပြီးတော့ထားလိုက်တာထိုင်းလိုက်တော့အဲ့နောက်ကျတော့ဗာလီကိုညမောင်တို့ကဟိုးအနောက်ဖက်ပြောင်းသွားဗာလီကိုညမောင်နဲ့မွေးကျွဲဆိုတာသူတို့မိသားစုတစုသူတို့ကအနောက်ပြောင်းသွားတော့မှဗာလီကိုဘိုလ်ကျော်တို့မိသားစုကဒီရောက်လာထားပါဒီအကြောင်းတွေကတော့ဟိုဒီတရက်ပင်ကြီးဖုံမှုမှတ်မိတဲ့အချိန်မှာမိသားစုနှစ်စုပိုင်မိသားစုနှစ်စုပိုင်တာတစုကအရင်ပိုင်တယ်တစုပြောင်းတော့နောက်တစုရောက်လာတော့နောက်တစုကပိုင်တယ်ဒီတရက်ပင်တရက်ဒီကြွေကြရင်လေဖုံမှုတော့ပျော်တာလေလှူတာကောက်တာအားတစ်ခါတည်းလေကြီးမိုးကြီးကြတယ်လေကြီးမိုးကြီးကြရင်တရက်ကင်းလေးတွေကလေကြီးမိုးကြီးကြရင်ကိုတရက်ကင်းတွေလည်းကောက်ထားတာပဲစားရည်စိန်တာဟုတ်စားရည်စိန်တို့စားအာငါပြာကြီးချက်နဲ့တအားကောက်အဲ့တရတိမဲ့ပြီးကြွေပြီးဆိုရင်လေအဲ့တခုတော့ရှိတယ်စီကန့်ရှိတယ်ဒီဘဝလေးတို့ဘူဘူတို့ကလေတရတိကြွေရင်ပေးကောက်တယ်ဆွေတွေမျိုးတွေလူကြီးလူငယ်ကောက်ကြတာနိုင်တော့မနိုင်ပါဘူးတကယ်သီးတဲ့နှစ်တကယ်လေတိုက်ပြီးဆိုကောက်ရတာနိုင်တော့မနိုင်အယောက်20 30လောက်ထိဟိုဝိုင်းကောက်ကြဟိုဖုတ်ဆူကြွေတဲ့ဒီကဖုတ်ဆူကြွေကြပေါ့လေအဲ့ဒါပဲစီကန့်ရှိတာဘသူမှတရတိအပင်မွားတရတိကိုခဲနဲ့မထူဒုံးနဲ့မထူကျွေကြမှာကောက်ကြအဲ့ဒါကြတော့ဘွားလီတို့ကလည်းလက်မခံဘူးလीသူတို့ပိုင်နေသူတွေကလည်းပဲလက်ခံပါလို့ဖုံဖုံတို့တွေကလည်းအဲ့လိုမထူဒါပေမဲ့တခါတလေတော့ဖုံဖုံထုတယ်လမ်းပြီးတော့ဟီကိုစည်းကမ်းဖောက်မိတာဘူးအမှန်ကထူတဲ့သူကိုကောက်လဲပေးကောက်ခွင့်ပြုတယ်ဆိုရင်သူကျွေကြမှာကောက်ပေါ့ဒီလိုကိုလိုချင်တာတွေးလို့နည်းနည်းဝါနေတာတွေးလို့လန့်ထူတာမျိုးတော့ထူခွင့်မရှိမထူရဘူးလို့ပြောတာမဟုတ်သူစီကန်းกว่าပါလေလူစီကန်းกว่าသူကသူထူခွင့်မရှိတာအော်အရင်မှာသဘောကျလိုက်တာအဲဘာဘာလေးပဲဆိုပါဆိုလေတရတိကြွေလို့ဟိုကလူကောက်ဒီကလူကောက်အဲ့လိုအော်တာပြူတာမျိုးဖုံဖုံတို့ကမရှိခဲ့ကိုချစ်တာလဲပါမှာပေါ့လေအကုန်လုံးမှာပဲအဲ့လိုမျိုးကောက်ခွင့်ရှိတဘာဝကပေးတဲ့ဒီတရက်ပင်သူကသူပေါက်နေတာလို့တောင်ပြောရမှာတရက်ပင်ကြီးကအကြီးပဲဒီဘဘလေးတို့ဘူဘူးတို့အရင်ဘာလီကိုဘိုလ်ကျော်တို့ဘူဘူးတို့အရင်ဘာလီကိုညမောင်တို့မေကျွဲတို့အရင်ရှိကြတဲ့ဒီတရက်ပင်ကြီးကရှိနေဖုံဖုံတို့မမွေးခင်ကတည်းကရှိနေဒီတရက်ပင်ကြီးကသီးပေးနေတာပဲတဘာဝကပြီးနေတဲ့တရက်သီးကိုဒုပိုင်နဲ့ဒုဆိုင်နဲ့ဆိုပြီးတော့ဒုတယောက်ဖဲကောက်မယ်ဒုတယောက်ဖဲစားမယ်ဆိုတော့စိတ်မရှိရှာကြဘေးရဆွေတွေမျိုးတွေကောက်လို့ရတယ်နောက်ဆုံးရေချိုးဆင်းရင်းနဲ့တောင်မှရက်ထဲရွာတွေကဆွေမျိုးမတော်အောင်တော့ကောက်ခွင့်ပြီးတယ်အန့်စရာကောင်းတာတရက်ပင်ကြီးလည်းနှစ်တိုင်းသီးတာဖုံဖုံတို့ငယ်တုန်းကပေါ့ဖုံဖုံအသက်အစိတ်ထီပေါ့တန်သားပေါင်မရောက်ခင်ဒီဒီမြင်ကွင်းကဖုံဖုံကြုံခဲ့ရတယ်နောက်ပိုင်းတော့လေဖုံဖုံမသိဘူးလေနောက်ပိုင်းတော့ကောက်ခွင့်ပေးသေးလားမပေးသေးလားတော့မသိဒီတဘာဝတရားကြီးကညာလို့မရဘူးလိန်လို့မရဘူးသစ္စာဖောက်လို့မရဘူးသူ့တဘာဝကသူ့အတူအပင်ကြီးကပေါက်နေရှိနေတယ်ဒီအပင်စိုက်တဲ့လူလဲစိုက်ခဲ့အောင်တော့စိုက်တဲ့လူလဲမရှိတော့ပိုင်ခင်အောင်တော့ပိုင်တဲ့လူတွေလဲမရှိတော့ဘူးကောက်ခဲ့အောင်တော့ကောက်တဲ့လူတွေလဲမရှိတော့ဘူးတဲ့အပင်ကြီးကတော့ရှိနေတာရှိနေတာ
ตบาวะเตย่าก็ดีมาณีได้ตุริไอ้ด้วยตุ้อยิ่งมาโคบี้တော့ตุ้อดีโหซาบ่ตบาวะบี้บี้ตายผมพิดเด้บ่าวที่ผิดดงส่วนตุ้ญาญะสุพลุพลุเนี่ยจุยเนี่ยไม่รู้สิไอ้อกโกนี่โหปักกะลานี่ปักกะลาขอดาบ่นี่กะปะลานี่โหขอกๆๆโหตาละวะเนี่ยลุกทาได้ขอกได้ไอ้เดกะลานี่ไอ้เดหว่านี่กะปะลาล่ะเออ กับลาลีผมน่ะก็ไปกลาลูกคนเองก่อนนะเอ๊ะไอ้ดานี่ตั้วไอ้พี่รอกูไอ้ลูกส่องเนี่ยนะช่วยตั้วบีบีไอ้ไอ้อ้อมมานี่ตั้วส่องน่ะจุยงาก่องมั้ยซุเบหุบดงสิทธิ์เนี่ยไม่คันไหนงาติสสาไม่ใช่ดาเวงาโลภจี้ดาเวตะเป็งลงงาด้วยจีเวงาลุลุเบยะมาโดอะน่ะไม่ไอ้ผิดกูดาใบแม้ลูกตะแยบเปลี่ยนออกกู ညတရေနိုးတဲ့အချိန်မိခွက်ကလေးနဲ့သွားသွားရှာသေးတာတည့်ရည်ဒီဟိုအမေအကိုကရှာမယ်ဆိုသွားကိုထဲစော်တယ်လို့လည်းရောက်နေအဲဒီအကြောင်းလေးတွေပြောပြောပြတော့ကိုအကြောင်းကိုပြောတော့ကိုဝန်တာတယ်ကိုမှတ်မိတယ်ဒါမဲ့ဒီခေတ်ဒီခါမှာအဲ့လိုမျိုးတည့်ရည်ပင်ကြီးနဲ့အဲ့လိုရွာကြီးမှာအဲ့လိုဟေးဘသူတွေလာကောက်ကောက်ဆိုတဲ့ခေတ်ကြီးစနစ်ကြီးကအဲ့ဒီအတွေ့အကြုံမျိုးကတွေ့ဖို့ကြုံဖို့မလွယ
ဒီကိုအတွေ့အကြုံနဲ့ကိုအရသာရှိရှိပြောနေတာနားထောင်နေသူတွေကဒီအရသာမျိုးကိုယ်တိုင်ခံစားဘူးမှာမဟုတ်ကိုယ်တိုင်ခံစားဘူးမှာမဟုတ်ဒီလိုတရက်ပင်ကြီးရှိကြပါလားဒီလိုမြေကြီးကိုအပိုင်သိမ်းဝယ်လိုက်ပြီးတော့ဟုတ်ပါဘူးဝယ်လိုက်အပိုင်သိမ်းပြီးတော့ချန်စီယုခတ်လိုက်မှာပေါ့ အဲ့လိုဒီဖြစ်ကုန်냐ပြီလို့ထင်တာနိဖုံဖုံတို့ခေတုံးကအဲ့လိုမရှိဘူးဆွေမျိုးတော်သည်ဖြစ်စေမတော်သည်ဖြစ်စေကလေးလူငယ်လူရွယ်လူကြီးဒီရိတ်ခိုဒီကကြွေတဲ့အသီးစာအိုးတရက်ပင်ကြီးကလည်းအံ့လောင်အောင်သေးတာဒါပေမဲ့အဲ့ဒီတရက်ပင်ကိုမထူပါဘူးဒီလိုစာရေးပြီးတော့တရက်ပင်ကိုခဲနဲ့မထူရတရက်ပင်ကိုဒုံးနဲ့မထူရတရက်ပင်ကိုထူမခူထူမခူကမရှိဘူးမရှိဘူးအဲ့လိုဒါပေမဲ့ကိုယ့်အသည့
wa de ya ye de lo jwe da mwe da a di lu ri ya le si kan shi lai da lo a lu ri thi ma ti ba a khu a pai ja ma da da ri ga di sa ka long ne pyan byo lo da byo wa da a ri ywe thi be ti ma lo he khun ran shi dan ku dan se dan so da da ti ya ti pyo kaok lo a pyo song a ywe de bo le dai da ne pye nya so mi kwe ka li ne twa kaok ha ya la a tain tha ma ne so yin ba di nwe a kha so yin တရဒီမင်းနဲ့ထမင်းနဲ့စားရတာအရသာရှိမနဲ့စားအဲဒါကြတော့စားဘူးတဲ့လူတွေကသိမှာမို့ဒီတရဒီကောက်တဲ့အရသာကြတော့သူတို့သိကြမှာမို့အခုတရပင်ကြီးမီးလောင်ပါပြီဘာသိမှမသိတော့ကောက်လို့လည်းမရတော့ကောက်တဲ့လူလည်းမရှိတော့ဒီကြားထဲမှာဖုံဖုံစိတ်ထဲဖြစ်မိတာကိုရကိုရပြန်သွားမှမေးကြည့်အောင်ပေးလူတွေကိုပဲပေးမကောက်ခံတော့တာလားကိုတယောက်တည်းပဲတရေသီးတွေကိုကင်းငရေအကုန်ခုပြီးရောင်းစားပြလိုက်တာလားဓမ္မဝင်တရေသီးတွေမဲ့လာတဲ့တွေကိုအိတ်ဆုပ်ပြီးတော့ဘယ်သူမှမကောက်ရဆိုပြီးတော့လေကိုတယောက်တည်းခြံစည်းကိုခတ်လိုက်တာလားဖုံမုံတော့ငေတော့ငါစားလို့မကုန်တောက်လို့မကုန်ကောက်လို့မကုန်တဲ့တရေပင်ကြီးအညွန့်တော်မကြံတော့စိတ်ထဲမှာတော်တော်မကောင်းဖြစ်ပါတယ်မိဘလောင်သွားတယ်ဘာလို့မှတရားသီးစားလို့မရတော့။အော်ငေကလေးကသဘာဝတရားဆိုတာတဦးနဲ့တဦးလူကတရားပင်ကိုလေးစားရင်တရားပင်ဟန်တဲ့လူကိုလေးစားတယ်လူကတရားပင်ကိုတန်ဖိုးထားရင်တရားပင်ကလည်းလူကိုတန်ဖိုးထားတယ်ဒါသက်ရှိနဲ့သက်မဲ့ဆက်သွယ်မှုပြောတယ်ကုကံအကြောင်းပေးလို့အကျိုးတရားအနေနဲ့ဒီတရက်ပင်အောင်မှာအင်္ဂလာဆောင်နေဒီဝင်းတို့နေရတယ်ဟိဆိုတဲ့အချက်ဒီတရက်ပင်ကိုတို့ပိုင်နေဆိုအောင်တော့တို့တယောက်ထဲပိုင်တာမဟုတ်ဘူးအများကောက်ချင်တဲ့သူကောက်လို့ဘဘလေးတို့နှမိသားစုလုံးကဒီစိတ်မွေးတော့တီးလိုက်တဲ့တရက်သီးတွေကောက်လိုက်ကြတဲ့သူတွေလည်းပျော်လို့စားလဲစားရတယ်အခုအဲ့လိုအပျော်မျိုးလည်းမရှိတော့ဘူးအဲ့လိုစားရတာလည်းမရှိတော့ဘူး
တရက်ပင်ကြီးကိုတိုင်းကမီးလောင်ပြီးတည်သွားပြီတကယ်လို့များဘယ်သူမှမကောက်နဲ့ငါပဲပိုင်နေဘယ်သူမှမလာနဲ့ငါပဲပိုင်နေဆိုတော့စိတ်တည်နေများလှုပ်လိုက်ကြလေသလားမသိဩငယ်တော့ကပျော်ခဲ့တဲ့အပျော်မျိုးမပျော်တော့ငယ်တော့ကစိတ်ချမ်းသာတာမျိုးစိတ်မချမ်းသာတော့ဒါငယ်တော့ကជីတော့ကဆိုတာအသက်အရွယ်ပြောတာပါတကယ်တမ်းကြတော့လူကလည်းစီကံရှိတရက်သီးကလည်းတရက်ပင်ကလည်းတရက်သီးသီးပေးတရက်ပင်ကိုစောင့်ရှောက်တဲ့သူတွေကလည်းလောဘဒေါသမောဟမကြီးတရက်သီးကောက်တဲ့သူတွေကလည်းလောဘဒေါသမောဟမကြီးသူကလည်းသူကိုအဆင်ပြေနေလိုက်ကြဒါမြင်အခုတရက်သီးကောက်လို့မရတော့ဘူးဆိုတာဘယ်သူကြောင့်လဲတရက်ပင်ကိုအပိုင်သိမ်းတဲ့လူကြောင့်လားဒါမို့တရက်သီးကောက်တဲ့သူတွေကစီကံမရှိတော့တာလားတည့်ရသည်ကိုကြွေကြတာမကောက်ဖဲနဲ့ထူကြတာလားခူးကြတာလားအဲ့ဒါတော့လေဖုံဖုံနဲ့ရက်ရွာနဲ့အလံဝေးနေတော့သိချာမသိတော့ဘုရားရှင်ကိုရောမြတ်ကြီးရဲ့အဆုံးအမဒီမှာကအဲ့ဒါပါပဲလောဘဒေါသမောဟတွေနေနေလိုက်စားစရာတောက်စရာတွေကပိုးပိုးပြည့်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 လာတယ်အလုံးအစင်ပြေကြတယ်လောဘဒေါသမောဟတွေကြီးကြီးလာရင်စားစရာတောက်စရာတွေကရှာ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 သွားတယ်ဘယ်သူစီကံမရှိတာလဲပိုင်ရှင်ဆိုတဲ့လူကစီကံမရှိတာလားကောက်တဲ့သူတွေကစီကံမရှိတာလားတရက်ပင်ကတော့သူ့တံပိုးထားရင်သူသီးပေးမှာပဲသူ့တံပိုးမထားရင်သူသီးမပေးဘူးအမှန်ကအသိဉာဏ်ရှိပါတယ်ဆိုတဲ့လူတွေကလောဘဒေါသမောဟတွေဝင်လာပြီးတော့အသိဉာဏ်တွေပျောက်သွားတာအသိဉာဏ်တွေပျောက်သွားတော့လူတွေကိုသီးပေကျွေးပေတဲ့ဖူးပေပွင့်ပေသီးပေကျွေးပေတဲ့တရက်ပင်ကပါတစ္ဆာကိုတံပိုးထားပြီးတော့သူ့ကိုယ်သူအသိခံသွားဖုံမှုသွားတိုင်းသွားတိုင်းတွေ့တယ်ဒီတရက်ပင်ကြီးမီးလောင်ပြီးသေးနေတာဩတို့ငယ်တုန်းကအသိမျိုးငယ်တုန်းကအဖြစ်မျိုးလေးများလူတိုင်းသိရင်ကောင်းပါပဲတယောက်နဲ့တယောက်စည်းကမ်းရှိကြဘူးဘသူကစီကံစဖောက်တာရဲ့လို့မပြောလို့ပါထူတဲ့သူကပဲလောဘကြီးပြီးတော့တရတိဘေးကနေလမ်းထုမကြွေတာကိုကြွေအောင်လမ်းလှုပ်ကြွေတယ်ဆိုမှပြေးကောက်ကိုရာထုအဲဒါမှမဟုတ်လို့ရှင်ပိုင်တယ်လို့ထင်ထားတဲ့သူကလည်းဒီတရပင်ငါပိုင်တယ်ဟေးဘသူမှမထူရဘူးဘသူမှမကောက်ရဘူးမြန်လှုပ်သလားလောဘတွေလောဘတွေဒေါသတွေဒေါသတွေမောဟတွေမောဟတွေဟာတအားကြောက်เสียကောင်းတယ်ကို့အတွက်ပဲကိုကြည့်ကြတာအမှန်တော့ကိုပိုင်ပါတယ်ဆိုတော့တရက်ပင်ကြီးကဒါတက်တန်းအရှိကြီးနေတာပိုင်တဲ့သူတွေကဘိုးတွေဘွားတွေဖိုးတွေဖွားတွေဖေးတွေမိတွေဒီလိုပဲသွားကုန်ကြကောက်တဲ့သူတွေကလည်းပဲဒီလိုရတာလေသူ့ကျွေသူ့ကံပေးအချိုးပေးတာလေးနဲ့ကောက်ကျွေတာလေးကောက်စားဘလောက်ကောင်းအဲ့ဒါကိုပဲကိုကစောစောစီးကြီးဘဝဖြစ်အောင်လို့ထူးကြဖြစ်ကြဆိုတော့တက်ကိုင်းနေလေကျိုးလို့လောကကြီးမှာတရက်သီးပေးကောက်တာတရက်သီးပေးမကောက်တာကို့ပေးကောက်တယ်ဆိုရင်ကိုကသဘောကျတာပေါ့ကို့ပေးမကောက်ဘူးဆိုရင်ကိုကသဘောမကျတာပေါ့ဒါမဲ့ပေးကောက်တာမကောက်တာဟာဘယ်ဟာကသူလှုပ်တင်တာလဲလူတယောက်ကလှုပ်တင်တာလှုပ်နေတာလားမလှုပ်တင်တာကြီးလှုပ်နေတာလားဒါလေးကိုမြင်တတ်ဖို့အရေးကြီးတာပါအဲ့တော့သူများကိုမြင်မယ်ဆိုတာကို့ကိုယ်ကိုယ်လည်းပြန်ကြည့်အောင်ကိုကသူများတွေကြည်နှက်အောင်သဘောကျအောင်လှုပ်ပေးတာလားကို့လှုပ်တင်တဲ့အလုပ်ကိုလှုပ်တာလားကိုကသူများတွေကြည်နှက်အောင်လှုပ်ပေးတာလားမလှုပ်သင့်တဲ့အလုပ်ကြီးလှုပ်ပြီးကြည်နှက်အောင်လှုပ်ပေးနေတာလားအဲ့တော့သူများကြည်နှက်မကြည်နှက်တာထက်ကိုလှုပ်သင့်တဲ့အလုပ်ကိုတော့လှုပ်ဖြစ်အောင်ဖုံဖုံကအသည့်လေးဝင်နေတယ်အသည့်လေးဝင်နေကပလာကြီးနဲ့သွားအိမ်မယ်ဆိုတော့ဒါမလှုပ်သင့်တဲ့အလုပ်ပြန်လာခဲ့တယ်ခဲနဲ့တဏျာကအိမ်သာတောင်းကနေပြီးတော့ခိုးပြီးထုဘူးတယ်ဒါမလှုပ်သင့်တဲ့အလုပ်ဆိုတော့မထုတော့အဲ့လိုပဲလူတိုင်းလူတိုင်းဟာလှုပ်သင့်တဲ့အလုပ်ကိုလုံးမလုံးတဲ့အလုပ်ကိုမလုံးနဲ့ဒီအတီလေးသာဝင်သွားရင်ဘယ်တော့ကောင်းလိုက်မလဲတရပင်းကြီးသေသွားမှတော့ပြန်ရှင်အောင်ဘလို့မှလုံးလို့မရဘူးအခုသေသွားပြီတရပင်းကြီးမသေအောင်အစိုးကလေးကပိုင်နေဆိုတဲ့လူကလည်းသစ္စာရှိဖို့အရေးကြီးတယ်လုံးတဲ့နာလုံးဖို့ဆိုင်နေဆိုတဲ့လူတွေကလည်းသစ္စာရှိဖို့အရေးကြီးတယ်လုံးတဲ့နာလုံးဖို့အဲ့တော့ကိုယ်သဘောကျအောင်လုံးပေးတဲ့သူတွေတွေ့ရပါလိမ့်မယ်လောကမှာမလုံးတင်တာကြီးလှုပ်ပြီးတော့ကိုယ်ကိုသဘောကျအောင်လှုပ်ပြီးရင်ဖုံဖုံတို့မကြိုက်ဘူး
กูตบเจ้าอ๋อลุบไปบ่ลุบไม่ไปบ่อดิกะบ่ฮู้ลุบติน่ะลุบจ๋าบ่มันลุบติน่ะไม่ลุบจ๋าบ่เนี่ยไอ้ดิอติเลวินพี่รอพ่อมงเงยกระเดะก็ลุบติน่ะเว้ลุบฉินน่ะเลยไม่ลุบติน่ะรอไม่ลุบฉินเอ้อน่ะเว้บวชผ่องล่ะเลยลูกอยู่ซะน่ะดิอติเลวินพี่รอลุบติน่ะลุบไม่ลุบติน่ะไม่ลุบตออาภิญบวชผ่องบวชผ่องผ่องๆพี่รอลูกอยากขี้ย่องหน่ายเดตู่รอกองนี่ผิดจ๋าบ้าสีกုံตะดิ